ဒီတွေကလူငယ်တွေကိုကျွန်တော်ဒီပြောချင်တဲ့စကားလေးရှိလို့ပါနော်အဲ့ဒါလေးရှိလို့ထွေးထူးလို့မဟုတ်ပါဘူးကျွန်တော်တို့အဲလူသဘောသဘာဝမှာဖြစ်တတ်တဲ့အရာလေးတွေကျွန်တော်ပြောချင်တာပါနော်ကျွန်တော်လူငယ်လေးဖြစ်တဲ့ကြောင့်ကျွန်တော်ကလူငယ်ကြောင့်ကောင်းကောင်းမသိဘူး PDF ဒီမှာဆိုလို့ကျွန်တော်တို့အသက်ကြီးတဲ့တွေလည်းရှိတယ်ငယ်တွေလည်းရှိတယ်တန်းတွေလည်းရှိတာပါနော်အဲဒါရေဘွားပြင်ခြုံပြောတာဖြစ်တဲ့တကြောင့်တစ်ခါလေးမင်းတို့ငါတို့ ਨੇ ပြောမိရဲ့ဆိုလို့ရှိရင်လေအဲနားကလောမှလည်းစိုးရင်ရတယ်အဲ့တော့ကျွန်တော်ပြောတဲ့နေရာမှာတအားကြီးကိုခွင့်လွတ်ပေးပါအဲ့ဒါလူငယ်များစုကိုလည်းပြောချင်တယ်လူငယ်ပြည်တယ်ထဲမှာလူငယ်အများကြီးပဲဗျာပြောချင်တာလူငယ်ကြီးဆိုတာကပထမချက်အနေနဲ့ပါလဲဆိုတော့ emotion oriented ဖြစ်တယ် emotion oriented ဆိုပါလဲဆိုတော့စိတ်ခံစားချက်ကိုရှည်တဲ့အရင်တင်လွှားကြည့်တယ်လူငယ်ကြီးကလေစိတ်ခံစားချက်ကိုအရင်ဟိုရှည်တဲ့မတင်အောင်လို့ဆိုတာလူငယ်ကြီးရဲ့ nature ပဲဒါဖြစ်လိဖြစ်တဲ့ကိစ္စတစ်ခုပဲဒါအပြစ်မဟုတ်ဘူးဒါပေမဲ့စိတ်ခံစားချက်ကိုရှည်တဲ့တင်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့အမှန်တရားနဲ့နည်းနည်းတွေးခွဲသွားတတ်တယ်သူငယ်ကိုလည်းအများကြီးကျွန်တော်ကလိလာစီခြင်းနဲ့သုံးသပ်စီခြင်းနဲ့အမှန်တရားကိုသိမှပဲကျွန်တော်ကအဲကိုဖြစ်ချင်တဲ့အရာကိုကျွန်တော်ပုံသွင်းလို့ရပါဘူးနော်ဒီနေရာမှာအမှန်တရားဆိုတဲ့နေရာမှာလူတော်များများပေါ့လူတွေရဲ့ nature လူအလုံးပဲလူအလုံးကအမှန်တရားကိုသိကျင်တာလားဆိုတော့မဟုတ်ဘူးသူတို့မှန်တယ်ဆိုတော့ပဲသူကဖြစ်ချင်တာဒါလူတော်များပဲလူကြီးလိုက်ကြီးလိုက်ဘယ်သူပဲနေဒီပါယူသားတာကိုကြိုက်တယ်ဒါပေမဲ့သူတို့ကိုယ်တိုင်ယူသားလားဆိုတော့မယူသားဘူးဒီလိုပဲအမှန်တရားကိုသူသိကျင်တယ်ဒါပေမဲ့သူတို့ကိုယ်တိုင်အမှန်တရားကိုလုံနေလားဆိုတော့မလုံဘူးဒါလူရဲ့နေရှာပဲဒါကိုကိုကသိဖို့လိုအပ်တယ်အဲ့တော့ကောင်းထဲမှာအတွေးတွေမှမားဖို့လိုအပ်တယ်လူတယောက်မှာကျွန်တော်ကအဆင့်၃ဆင့်ဖြစ်ရတယ်ပထမတစ်ခုကအတွေးဒုတိယတစ်ခုက action ဆိုရဲလုံရဲတတိယတစ်ခုက result ကြားလက်ထွက်တာပေါ့နော်ဒီ၃ခုကအရင်ရေးကြည့်ရဒါလူတယောက်မှာအမြဲတမ်းလုံနေကြ process တစ်ခုပဲအဲ့တော့လူငယ်တွေရဲ့ထားကြီးကောင်းကောင်းကြည့်ရလူကြီးတွေကဘာလုပ်တယ်လဲဆိုတော့လူငယ်တွေအတွေးတွေကိုလွဲမားစွာပြောင်းပလိုက်ယူစလုပ်လိုက်တယ်လူငယ်တွေကိုအတုံးချလိုက်တယ်လူငယ်တွေကိုအတုံးချခြင်းလိုလိုလေးပဲသူတို့ရဲ့အတွေးတွေပြောင်းပလိုက်အတွေးဆိုတာဘယ်ကဖြစ်လာတာလဲလိလာမှုကဖြစ်လာတယ်ကိုကြုံတွေ့ရတဲ့ experience ကနေဖြစ်လာတယ်အဲ့ဒီရဲ့ data ကို collect လုပ်ပြီးတော့အုံနောက်ကတွေးတာအဲ့တွေးလိုက်တဲ့ဥစ္စာလွဲပြီးဆိုတာ ਨੇ ကျွန်တော်ကငါးပါးမှောက်ပြီပဲဘာကြောင့်ဆိုတွေးတဲ့အတိုင်းလုံမှာလူကလုံတဲ့အတိုင်းရှားလက်ကထွက်မှာပဲတခါတလေမှာနိုင်ငံကိုပဲအပြစ်တင်လို့မရပါဘူးကျွန်တော်တို့ကိုယ်တိုင်လည်းပြောင်းလဲရမယ့်အရာတွေအများကြီးရှိတယ်ကျွန်တော်တွေ့ဘူးလေလူတော်များပဲအာမြန်မာနိုင်ငံမှာလူဖြစ်လို့ငါတို့ကအရန်ကုသကံနေလို့ဖြစ်လာတာမြန်မာနိုင်ငံကိုငါတို့ကမြန်မာနိုင်ငံသားဖြစ်နေလို့ငါတို့ကနေရာတိုင်းမှာရှုံးနေရတယ်အများနဲ့ပြောတယ်တချို့လူတွေတော်များကျွန်တော်လေးအံ့ဩလို့မဆုံးဘူးသိလားဟုတ်ပြီမင်းမြန်မာနိုင်ငံမှာနေပြီးမြန်မာနိုင်ငံရေတောက်တယ်မြန်မာနိုင်ငံထွက်တဲ့ဆန်စပါးကိုမင်းစားနေပြီးတော့မြန်မာနိုင်ငံအကြောင်းမကောင်းပြောနေတာရတယ်မင်းမနေနဲ့ထွက်သွားလိုက်နိုင်ငံကထိုးသွားလိုက်အဲ့လိုကြတော့လေမထွက်ဘူးအထွက်ဘက်နဲ့ဒီနိုင်ငံကိုထိုင်ပလိန်နဲ့ဘာနဲ့တူလဲသိလားကို့မွေးတဲ့မိဘကိုလေမကောင်းကြသူများကိုမကောင်းကြထိုင်ပြောနေသူဖြစ်တယ်သူငယ်တွေကိုဗာပြောချင်လဲဆိုလို့ရှိရင်မင်းတို့ကြိုက်တဲ့လမ်းကိုရွေးရတယ်။မင်းကသူ PDF ပဲလုပ်လို့မင်းကသူတော်လိုင်းပဲလုပ်လို့ကွာကြိုက်တဲ့ဥစ္စာကိုလုပ်။ဘာမှမပြောချင်ဘူးကွာ။အဲမင်းနဲ့ငါတွေနဲ့ဒီနေရာမှာကျွန်တော်ပြောတာအဆမပြောသလိုပဲကျွန်တော်ကဒီလူငယ်ချင်းချင်းပြောတဲ့ပုံစံမျိုးပေါ့နော်။မင်းကြိုက်တာမင်းလုပ်။ရတယ်ဘာမှဖြစ်ဘူး။ဒါပေမဲ့မင်းအမှန်တရားကိုတော့သိဖြစ်မသွားစေနဲ့။အမှန်တရားကိုသိဖို့ဆိုလို့ရှိရင်ခိုင်မာတဲ့ source မင်းလေးလာမှုအား site နဲ့ site တို့ရဲ့ဒီဘက် site ကလည်းကြည့်ရမယ်ဒီဘက် site ကလည်းကြည့်ရမယ်အဲ့ဒါကြောင့်မလို့လေလူတယောက်မှာမျက်စိနှလုံးနဲ့နားနှစ်ဖက်ပါနေတာမင်းတစ်ဖက်ထဲကိုမကြည့်နဲ့နှစ်ဖက်ဒီဘက်ကိုလည်းကြည့်ဒီဘက်ကလည်းနားထောင်ဟိုဘက်ကလည်းမင်းနားထောင်ပြီးရင်မင်းအလဲမရှိနေမင်းအုံနှောင်းနဲ့ဆုံးဖြတ်မင်းကသူကြိုက်တဲ့လမ်းကိုရွေးငါတို့ဘာမှပြောစရာအကြောင်းမရှိဘူးအဲဒါပေမဲ့လုံရက်တစ်ခုမှားလိုက်တာနဲ့ဆိုရင်ငါခုနပြောတယ် action တစ်ခုမှားလိုက်တာနဲ့ result ကမင်းထွက်လာမှာပဲအဲ့ကြိုင်တော့မင်းလက်ခံဒါရှင်းရှင်းလေးပဲဘောသားဘာသာနီးရပြောမယ်ဆိုလို့ရှိရင်အေးမဖြစ်မနေရှောင်အောင်မယ်အကုသို့ရရှိတယ်အဲ့ဒါဒီကြောင့်ငရဲကိုတော့အားမှာဥပမာတန်ငါကိုပြင်မာတာလို့ဒီဘောက်တက်လိုက်တာဒါရီဆိုလို့ရှင်တေချာဘမင်းငရဲသွားမယ်ကိစ္စကြီးဒါဥပမာပြောပြတာပါနော်ကိုရွေးတဲ့လမ်းကိုပဲကိုရှောက်တော့မယ်ငါတို့ကဘာမှယူမဆိုင်တော့ဘူးငါတို့ကလည်းနာကြီးမှုတွေရှိတယ်မင်းဒါအောင်နားလဲမှာမဟုတ်ဘူးလို့ပြောကောင်းပြောလိုက်မယ်ဟုတ်တယ်မှန်တယ်သူဆိုတာသူများနေရာမှာရောက်မှသူတို့အတိုင်းနားလဲပြီးလို့ရတယ်ခံစားပြီးလို့ရတယ်ဆိုတော့ငါတို့သိတယ်မင်းလည်းမင်းခံစားချက်အတိုင်းမင်းရှိမှာပဲမင်းကြုံတွေ့ရတဲ့အခက်ခဲတွေနာကြီးမှုတွေငါတို့မမြင်နိုင်ဘူးငါဒါကိုလည်းငါတို့နားလဲတယ်အဲ့တော့မင်းကိုမှန်တယ်မှားတယ်မပြောချင်ဘူးပြောချင်တာတစ်ခုတည်းပဲemotion နဲ့ oriented အရင်ဖြစ်နေခံစားချက်နောက်ကိုအရင်မလိုက်နဲ့နောက်တစ်ခုကဒုတိယတစ်ခုကအမှန်တရားနဲ့မကင်းကွာနဲ့အမှန်တရားကိုသိအောင်လို့အမှန်တရားကိုသိပြီဆိုရင်မင်းလိုချင်တဲ့ result ထွက်အောင်မင်းကြိုးစားဒါငါတို့လူငယ်ကြီးမှလောရမယ်တာဝန်ပဲဒီလိုအကြောင်းတွေပြောလို့ငါဘာ percent ဒါမှရတာမဟုတ်ဘူးမရတဲ့ပြင်ခုအကောင့်တော့ပြတ်တော့မယ်ပြောချင်တာကဟိုချို့လူငယ်တွေမှအတွေးမားတွေရှိတယ်တချို့လူကြီးတွေမှလည်းအတွေးမားရှိတယ်အသက်ကြီးပြီးအချိန်မရှိတဲ့လူတွေရှိတယ်ဒါလည်းတသက်ပေါ်ကွာဒါလည်းထားလိုက်တော့သူတို့ကအသေးကန်းကြီးတွေဘာမှပြောလို့ဘူးလူငယ်တွေကိုပဲပြောချင်တာအလုံးစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေမြန်မာနိုင်ငံလည်းဒီထက်ငြိမ်းချမ်းဒီထက်တိုးတက်ပြီးတော့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်ကြီးဖြစ်ပါစေလို့ဆုမွန်ကောင်းတောင်းပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရှိုင်းမင်းပါ